မ္မပြည့်ရဲ့လက်လက်ရေးတိုက်ပွဲနဲ့အတူပေါ်ထွက်လာခဲ့တဲ့ကျွန်တော်တို့မြို့သားကောင်းဆောင်တမရော်ရဲ့ဖခင်လက်လက်ရေးပြီးတုကာကြီးဖြစ်တဲ့ဘူရောင်ဆန်းအသက်တရားတစ်နှစ်မြောက်မွေးနေ့အတွက်ကျွန်တော်ကိုယ်တိုင်ရေးဆက်တည်ကုန်းထားတဲ့ကိုပိုင်တန်ရှင်တချင်တစ်ပုဒ်ဖြစ်တဲ့မြင့်မြတ်တဲ့ဘူရောင်ဆန်းဆိုတဲ့တချင်နဲ့ဒီစုတင်ဆက်ကုန်ပြုချင်ပါတယ်ဒီတချင်ကိုဘူရောင်ဆန်းနှစ်တရာပြည့်မွေးနေ့ထိမ့်မှန်ရေးသားခဲ့တာဖြစ်ပါတယ်ခင်ဗျာဖေဖော်ဝါရီ7ရက်မွေးတဲ့အောင်ဆန်းတောင်ကူရစကားကူရရဲ့အောင်ဆန်းရှိရင်ဘာတော့စကားတွေ့အောင်ဆန်းမကွေးခေရမောက်သာဒီအောင်ဆန်းမင်းနဲ့ကချင်းနေနေဟေအောင်ဆန်းဘမကြီးအပေါင်းလင်းဆောင်မဲ့အောင်ဆန်းလူလင်းမမှန်တာမလို့မဟုတ်တာမပြောရဲမြင့်မြတ်တဲ့တရေသိချဖို့ရှင်ရန်ကုန်ကျွန်းဘုရားဆောင်တာအောင်ဆန်းဦးကျန်နေမှာအေဒီတာလုပ်ခဲ့တဲ့အောင်ဆန်းကျောင်းသားသမ္မတဥက္ကဋ္ဌဖြစ်ခဲ့တဲ့အောင်ဆန်းရိုက်တော်မှုအောင်ဆန်းလို့ကြီးကြတဲ့အောင်ဆန်းဒုက္ခမအစီယုံဖွဲ့ဝဲအောင်ဆန်းရန်ကုန်ကျွန်းတို့တမန်ဒီကအောင်ဆန်းတဲ့ဟေးတကယ်အောင်ဆန်းကကောင်းဆောင်ရဲ့မဟုတ်ခံတဲ့ခွတော်ကျောင်းသားဟေးရဲ့ဘောတုံးဒီမှာဘူဒီသာဆိုတဲ့အောင်ဆန်းဒီအိနေဒီဒီဖွဲ့ခဲ့တဲ့အောင်ဆန်းဘတ်ကဘာဖွဲ့ချုပ်ဥက္ကဋ္ဌအောင်ဆန်းဒေါက်တီစီလိုသတိကုံပြခဲ့တဲ့အောင်ဆန်းသမီးတွေစုကိုသိချထားခဲ့တဲ့အောင်ဆန်းဘမကြီးဒီရီအာကူလောက်တဲ့ဘူချုပ်အောင်ဆန်းတနည်းရင်းလွတ်လပ်စီမဲ့ဒီလူတွေကိုအမကန်ပြီးချခဲ့မာညို့ပြပြခဲ့တဲ့အောင်ဆန်းတိုင်းရင်းသားများကလေးစားကြတဲ့အောင်ဆန်းတိုင်းပြည်ကြီးပြည်လွတ်တော်အတွင်းကအောင်ဆန်းသမားကြီးတွေပြားလာပြီးတဲ့အောင်ဆန်းသမားကြီးတွေအသက်ဆုံးသာဒီအောင်ဆန်းတကယ်အောင်ဆန်းဘူးချုပ်အောင်ဆန်းဝင်းကြီးဦးအောင်ဆန်းဂျွန်လိုက်စကူရဲ့ရောက်တိုင်းဒီတဲ့နိုင်ကြီးဘူးရီရောတက်တရားဖြစ်ခဲ့တရားဖြစ်ခဲ့တဲ့အောင်ဆန်းလက်ချက်ဖြစ်ပြီးဖြစ်ခဲ့တဲ့အောင်ဆန်းတပ်ပရောရဲ့ဖောက်ကြီးအစ်စ်ကအောင်ဆန်းအောင်ဆန်းတို့ဒီတရားမရှိတဲ့အောင်ဆန်းမြမရာဇဝမဘောကုထိုးထားတဲ့အောင်ဆန်းတကယ်အောင်ဆန်းဦးအောင်ဆန်းဘူးချုပ်အောင်ဆန်းဒီနေ့တည်းရဲ့ကောင်းဖြစ်နေကုန်ပြုတော်ဦးမြတ်ပါသည်ရာဇဝင်ကျုပ်ပတ်ကြည့်လေရှိရမယ်မောသူလေးထိုးလို့ပြည့်ပြည့်တဲ့ဘူအောင်ဆန်းရဲ့တကယ်အောင်ဆန်းဦးအောင်ဆန်းဘူကျုပ်အောင်ဆန်း